မင်္ဂလာပါ Voice of Burma Channel ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အိန္ဒိယအာဆီယံအစည်းအဝေးကိုလည်းစက်ကောင်စီကိုဖိတ်ကြားနိုင်ခြင်းမရှိအာဆီယံဒုက္ခစလဲမြန်မာနိုင်ငံကိုထပ်မံလာရောက်ရရှိမြင်းမုံမိုင်းဆဲတိုက်ခိုက်မှုစက်ကား20ထိပြီးစစ်သား15ဦးသေဆုံးစကိုင်းတိုင်းတွင်တိုက်ဝင်များပြင်းထန်စက်ကောင်စီတပ်ကရဟယင်သုံးပစ်ခတ်နေအစားရှိရတဲ့တင်စာတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခုပထမဆုံးသတင်းတစ်ပုဒ်အနေနဲ့အိန္ဒိယအာဆီယံအစည်းအဝေးကိုလည်းစက်ကောင်စီကိုဖိတ်ကြားနိုင်ခြင်းမရှိတဲ့တင်တင်ဆက်ပေးပါမယ်။လာမယ့်ဆုံးလဒုတိယပတ်မှာကျင်းပမယ်။အိန္ဒိယအာဆီယံနိုင်ငံသားရဲ့ဝင်ကြီးများအစည်းအဝေးမှာစက်ကောင်စီရဲ့နိုင်ငံသားရဲ့ဝင်ကြီးကိုဖိတ်နိုင်ခြင်းမရှိဘူးလို့သတင်းတူတရရဲ့ရေးသားချက်ကိုကိုကပေး AFP သတင်းမှာဖော်ပြပါရယ်။အာဆီယံရဲ့ပုံသဘောတူညီမှု၅ချက်အကောင့်တက်ဖို့မှုမရှိတဲ့အတွက်အာဆီယံရဲ့အရေးပါတဲ့အစည်းအဝေးတွေမှာနိုင်ငံအရာကိုစားမပြုသူတွေကိုပဲဖိတ်ကြမယ်ဆိုတဲ့မူတိုင်းအဲ့ဒီစီဝေးမှာလည်းဆုံးဖြတ်ဆောင်ရွက်သွားဖို့ရှိနေတယ်လို့ဆိုပါရယ်။ဇွန်လ15ရက်မှာကျင်းပမယ်။အာဆီယံအိန္ဒိယထိပ်သီးစီဝေးနဲ့ဇွန်လ16ရက်နေ့18ရက်နေ့တွေမှာကျင်းပမယ်။နိုင်ငံသားရဲ့ဝင်ကြီးများစီဝေးတက်ဖို့စစ်ကောင်စီနိုင်ငံသားရဲ့ဝင်ကြီးဌာနအမြဲတမ်းအတွဲဝေါ်ဥဝေးစံကိုပဲဖိတ်စာပို့ထားတယ်လို့တရမာရီတာထားပါရယ်။အိန္ဒိယဟာစစ်ကောင်စီဘက်ကရက်တိမှုတစ်ချို့နဲ့ထောက်ပံ့မှုတစ်ချို့ပေးနေတဲ့နိုင်ငံဖြစ်လို့မြန်မာပြည်သူတွေဝေဖန်မှုရှိနေတဲ့နိုင်ငံလေးဖြစ်ပါရယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာဆီယံအထူးကူဆက်လက်မြန်မာနိုင်ငံကိုထပ်မံလာရောက်ရရှိတဲ့သတင်းတင်ဆက်ပေးပါမယ်။ကမ္ဘောဒီးယားဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံသားဝန်ကြီးလည်းဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာအထူးကူဆက်လက်ပတ်စုံဟွန်ဟာလာမယ့်ဆန္ဒရဲမှာမြန်မာနိုင်ငံကိုထပ်မံလာရောက်ဖို့ရှိတယ်လို့နိုင်ငံတကာသတင်းမီဒီယာတွေရဲ့ဖော်ပြချက်အရသိရပါတယ်။အာဆီယံအထူးကူဆက်လက်အောင်ပြီးခဲ့တဲ့မတ်လ21ရက်ကနေ23ရက်နေ့ထိနေပြည်တော်နဲ့ရန်ကုန်ကိုပထမချိန်လာရောက်ပြီးနောက်နလဇော်ချာမှာပဲဒုတိယကြိမ်ထပ်မံလာရောက်ဖို့စီစဉ်တာဖြစ်ပါတယ်။အာဆီယံထုကုဇလေအားသူ့ရဲ့မြန်မာပြည်ခီးစင်မောင်းအပြုတ်သဘောရလက်ထွက်လာဖို့မျှော်မှန်းထားတယ်လို့ကမ္ဘောဒီးယားနိုင်ငံ Definite Post တရင်ဆိုင်ရဲ့ရှင်းသားချက်ကိုကိုကဖော်ပြပါတယ်။အာဆီယံထုကုဇလေဟာသူ့ရဲ့မြန်မာပြည်ပထမခီးစင်တွေဖို့ချုပ်မှုကြီးမရောလိုက်နိုင်ငံဆိုင်ဝင်ကြီးဦးနာမလွေနာဆကညင်ရင်အဖွဲ့ကဆောင်ဒုတိယဖို့ချုပ်ကြီးရပြေတို့ပြင်ဥပုပ်ကိုကြီးဦးဆောင်တဲ့ပြည်သူပါတီနောက်ပြီးရှမ်းတိုင်းသောမြဒီမိုကရေစီအဖွဲ့ချုပ်တို့ပြည်နိုင်ငံတကာသံတမန်တွေနဲ့တွေ့ဆုံခဲ့တာရှိပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒေါ်စစလွန်နဲ့တွေ့ဆုံမှုကတ္တဥပိုင်းမှာစီစဉ်ခဲ့တာရှိပေမဲ့နောက်ပိုင်းမတွေ့ပြခဲ့တာကိုတွေ့ရပါတယ်။အခုတခါအာဆီယံအထူးကူဆက်လက်ခရီးစဉ်မှာဒေါ်အောင်ဆန်းစုကြည်နဲ့ရောတွေ့ပြဖို့ရှိလားမလား။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တာဝန်ရှိသူတွေနဲ့တွေ့ဆုံမြင်မလားဆိုတာကတော့စောင့်ကြည့်ရမှာပါ။နာဆာကဘက်ကတော့အမှုရင်ဆိုင်နေတဲ့ပုံကိုယ်တွေနဲ့တွဲဆောင်မှုရမဖြစ်နိုင်ဘူးလို့ထုတ်ပေါ်ပြောသားထားတာလည်းတစ်ဖက်မှရှိနေပါတယ်။ Definite Me Post ကအာဆီယံထူးကုဆလရဲ့အခုဒီတစ်ခေါက်ခရီးစဉ်မှာတော့အကြမ်းဖက်မှုရဆိုင်ရင်ထိတွေ့ဆက်ဆံမှုတွေရှိရဲ၊ COVID ကရောဂါကာကွယ်ဆေးလူသားချင်းစာနာကူညီမှုနဲ့အပြုသဘောဆောင်ရည်တို့ကိုအလေးပေးတော့မယ်လို့ရည်သားထားတာတွေရှိပါတယ်။အခုဆက်လက်ပြီးနောက်တဲ့တင်တဲ့ပုံဒီနဲ့မြင်းမူမိုင်းဆက်တက်ခိုင်မှုစက္ကန့်20 TV 15ဦးတိတ်ဆုံးတဲ့တင်တင်ဆက်ပေးပါမယ်။စကိုင်းတိုင်းမြင်းမှုမျိုးနဲ့တွဲဖြတ်တန်းလာတဲ့စကားတွေကိုမိုက်ဆဲတက်ခဲ့ကြရစက္ကန့်20ဒီမန်ပေးစက်သား15ဦးသိဆုံးခဲ့တယ်လို့သိရပါတယ်။စကိုင်းတိုင်းကနေထွက်လာတဲ့စကား3စီးကိုမေလ29ရက်နေ့ညနေ6နာရီလောက်ကမြင်းမှုမျိုးနဲ့နဘဲကျူစရဲ့အနီးရောက်မိုက်ဆဲတက်ခဲ့တာဖြစ်ပြီးတရတရန်ရသူတွေလည်းများတယ်လို့မိုးညို Revolution Force MNRF ကထုတ်ပြန်ပါတယ်။မိုက်ဆဲခံရပြီးနောက်စက်ကားတွေရှိမတက်တော့ပဲလာရလန်းတိုင်းပြန်ဆုတ်သွားတယ်လို့သိရပါတယ်။အဲ့ဒီတက်ခိုင်မှုကိုမိုးညို Revolution Force MNRF ကဦးဆောင်ကဖက်တက်ဂရက်9လောက်ကျေပီပယ် Revolution Force PRF နဲ့ပီပယ် Guerrilla Commando မြင်းမှုညီနောင်လေးဘွဲတို့ကပူးပေါင်းတိုက်ပွဲဝင်ခဲ့တာဖြစ်ပြီးတော်လန်ရဲဘော်တွေအထူးကမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။အခုဆက်လက်ပြီးနောက်တဲ့တင်ဒီပုံနေနဲ့စကိုင်းတိုင်းတွင်တိုက်ပွဲများပြင်းထန်စစ်ကောင်စီတပ်ကရဟယင်သုံးပစ်ခတ်နေတဲ့တင်တင်ဆက်ပေးပါမယ်။စကိုင်းတိုင်းမြောက်ကနီးအရာတော်နဲ့ကလေးမျိုးနယ်တို့မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးစစ်ကောင်စီတပ်ဖွဲ့တွေကလေရင်တွေကိုမိရှို့ဖြစ်စေပြီးစစ်ရင်ရင်စစ်ရဟယင်တွေအုံမျိုးပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။မြောက်မျိုးနယ်တွင်ကကြေးရွာတွေပေါ်ကနေမေ29ရက်နေ့ညနေ9နာရီမိနစ်20လောက်ကစစ်ကောင်စီကရဟယင်သုံးပစ်ခတ်ခဲ့တာလို့ဆိုပါတယ်။သူတို့မြေပြင်စစ်ကြောင်းကတမတ်စေးကန်ကြေးရွာတက်ဆွဲပြီးမိရှို့နေတာတွေလှုပ်ဆောင်နေတဲ့ကောင်တွေကိုကာဝယ်ဖို့လေရင်နဲ့လာပစ်တာနဲ့တူတယ်။တစားပါအကြောင်းမှတော့မရှိပါဘူး။လေရင်နဲ့ပြတဲ့နေရာတွေကတမတ်စေးကန်ရွာအနောက်ဘက်မှာတစ်ကျိအဲ့ရွာရဲ့တောင်ဘက်မှာတစ်ကျိစက်သက်နဲ့ပြတ်ခတ်ပါတယ်။ရွှေပုံသာရွာအခြေကနေနဘက်ရွာဘက်ကိုဝဲတယ်။အဲ့ဒါပြီးတော့နဘက်ရွာကနေတောင်ကြီးရွာကိုပြန်သွားပြီးရွာရဲ့မြောက်ဘက်ကိုတစ်ကျိပြတ်ခတ်တယ်လို့ဒေသခံရွာသားတဲဦးကပြောပါတယ်။အခုလိုပြတ်ခတ်မှုကြောင့်ဒေသခံစပေးဆောင်ပြည်သူတွေထိခိုက်မှုရှိနိုင်ပြီးလက်ရှိချိန်မှာ
ပြက်ခတ်ပြီးကြားချင်ရောက်ရှိသွားတာကြောင့်အထီးကစာဆုံးစည်းကိုမတရားသေးဘူးလို့ဒေသခံတွေကပြောပါတယ်။ကဏီမျိုးနဲ့စေရွေမြေပေကလက်ပံစီချေပါနေမှာလဲစကောင်စီတန်းနဲ့ဆေးရနာရှင်တို့လည်းအင်အားစုတွေမိလနဲ့ဆက်ကိုရဲ့နေမနဲ့ဆက်တနာကွယ်လောက်မှာတိုက်ဝဲဖြစ်ပွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတပ်ဝဲကစေရွေမြေအတွင်းမှာဖြစ်ပွားခဲ့ပြီးစကောင်စီတန်းမော်တော်ယာဉ်ဆက်တဆီနဲ့
ီးမလျှော်ဘူးဆိုရင်ဘယ်သူမှအခုလိုပြစ်စာမှမဟုတ်ဘူးသူတို့ကကျွန်တော်တို့ကဏီမျိုးနယ်ထဲဝင်လာတာနဲ့စေးရွာတွေကိုမိရှူတော့အခုလိုနှစ်ဖက်တင်းမှပြီးပြစ်စာတာကျွန်တော်တို့ဒေသကအမျိုးသမီးတွေခလီငယ်တွေတပ်ကြီးရွယ်တွေကတော့ပေးလို့ရကိုပုံရှောင်နေရတယ်လို့ပြောပါတယ်တိုက်ဝဲမှာ MPD ရဲ့ဒီမိုအိုင်စီအာဆန်တပ်ဖွဲ့အင်ငယ်တပ်ဖွဲ့ KPD ရဲ့တို့မဟူရကြာရင် DRPA နဲ့ပလဲ MRDA နေမြေငယ်ပကဖာတပ်ဖွဲ့တွေကပူပေါင်းတက်ခတ်ခဲ့တာလို့တော်လိုင်းအင်အားစုတွေထံကသိရပါတယ်။မေလ28ရက်ညနေ9နာရီခွဲလောက်ကလည်းစုံမီ PDF, CSS, CNDF, PDF ကလေး GI ရဲ့ပူပေါင်းဖွဲ့တွေကကလေးမြို့တာဟန်ရက်ကွက်နေချတိုင်းနေတက်ဆွေထားတဲ့စကောင်စီတပ်ဖွဲ့ကိုတက်ခတ်တက်ခတ်ခဲ့ရကနှစ်ဖက်လက်နက်ကြီးလက်နက်ငယ်တွေနဲ့အပြန်အလှန်ပစ်ခတ်ခဲ့ကြပြီးတိုက်ပွဲပြင်းထန်ခဲ့တယ်လို့စုံမီ PDF ကထုတ်ပြန်ပါတယ်။အစိုးရတိုက်ပွဲမှာစကောင်စီတပ်ဖွဲ့က2ဦးသေဆုံးလေဦးတန်ရရရှိပြီးညရွှေနိုင်လောက်မှာပူပေါင်းတပ်ဖွဲ့ကအထက်ကမရှိပြန်လဲဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ကလေးပြည်ရဲ့တပ်ဖွဲ့ဝင်တအုပ်ကတိုက်ဝဲကတော့အတော်ပြင်းထန်ခဲ့တယ်။သူတို့ဘက်ကလက်နက်ကြီးတွေနဲ့လည်းပစ်ကူတယ်။ကျွန်တော်တို့ဘက်ကထိခိုက်ကြဆုံမှုတော့မရှိဘူး။သူတို့ဘက်က200လောက်ထိဆုံနိုင်တယ်လို့ပြောပါတယ်။ဒါပြင်စကောင်စီတပ်ဟာတောင်ဖီလာတောင်ပေါ်ကနေလက်နက်ကြီးတွေနဲ့ရှမ်းတန်းပစ်ခတ်ခဲ့တာကြောင့်တောင်ဟရက်ွက်ပြည်သူတအုပ်လက်နက်ကြီးထိမှန်ကထိဆုံသွားတယ်လို့ဆိုပါတယ်။အခုလိုတိုက်ခိုက်ရတာဟာစကောင်းစီကပြည်သူပေါ်တရားမဝင်မိသားစုကောက်ခံနေတာကိုပြည်သူကာကွယ်ပူပေါင်းတပ်တွေကမကြခဏသတိပေးခဲ့ပေမဲ့မလိုက်နာတာကြောင့်တိုက်ခိုက်ခဲ့တာလို့ထုတ်ပြန်ချက်မှဖော်ပြထားပါတယ်။တိုက်ပွဲတွေနဲ့နေရင်တွေမိရှုဖြစ်စီခံရတာကြောင့်အရာတော်မျိုးတွေကနေဒီပန်ရင်မျိုးကိုစစ်ဘေးတိမ်ရှောင်ထွက်ပြေးလာတဲ့ပြည်သူတွေကိုရွှေဘုံမြို့နယ်ပြည်သူကာကွယ်တပ်ဖွဲ့ကမေလ28ရက်နေ့နေ့လယ်မှာလုံခြုံစိတ်ချရတဲ့နေရာထဲကားရိုင်းနဲ့ကူညီပို့ဆောင်ပေးခဲ့တယ်လို့ရွှေဘုံမြို့နယ်ပြည်သူကာကွယ်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။စစ်ဘေးရှောင်တွေဟာအရာတော်မျိုးနဲ့လက်ခတဲ့ရုံတော်ကြဖြက်ကနိုင်ပေါင်းများစွာကိုယ်ဝိုင်လန်းလျှောက်ပြီးဒီပန်ရင်မျိုးအရှိတ်ချန်ကိုပြေးလာရတာကြောင့်ခဝက်ခါစားကလွဲပြီးဘာမှပါမလာဘူးလို့ရွှေဘုံပြည်သူကာကွယ်တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။စစ်တပ်ကတရားပြီးတရားပိုက်စိတ်တိုက်မိလိုက်ရှုံနေတာကျွန်တော်တို့ကူညီပေးတာမနေ့ကအများဆုံးပြရတာခုနှစ်ရွာလောက်ဆိုတော့တအားကိုများနေပြီနီးစပ်ရာရွာတွေကမျှထန်းနေရတယ်ကလေးတွေလည်းပါတော့ကလေးတွေအတွက်မုတ်ကစားလိုအပ်နေတယ်စားစရာဝတ်စရာစေဝါကူညီအဲ့ဒါကြောင့်ကျွန်တော်တို့ဖွဲ့တက်နိုင်တဲ့လောက်လေးကူညီပေးနေရတယ်စကောင်းစီတသားတွေရောအရွာတော်မျိုးနဲ့ဒီပိမျိုးနဲ့အစကကျေးရွာ900ကိုမေ26ရက်ကစပြီးမိရှို့ပြစီနေတာကြောင့်ဒေသခံပြည်သူတွေဟာဘေးလွရာကိုထွက်ပြေးတိမ်းရှောင်နေရတာပါစကိုင်းတိုင်းဟာလူမြောက်နယ်မြေဖြစ်ဖို့ကြိုးစားနေတယ်လို့စကောင်းစီကလည်းပေရက်တွေကိုမနိုင်မှာကရွာမီရှုဆိုတဲ့မှုကိုကျင့်သုံးပြီးရွာစင်ပတ်မီရှုနေတာကြောင့်ပြည်သူတွေစစ်ပေရှောင်နေရပြီးပြည်သူမှပြည်သူတို့ဆိုတဲ့အတိုင်းတက်နိုင်တဲ့ဘက်ကကူညီပေးကြဖို့နဲ့ပေရက်တွေကိုလက်နက်ပုံမှုတက်ဆင်ပေးကြဖို့ရွှေဘုံမြို့နယ်ပြည်သူကာကွယ်တပ်ဖွဲ့ကတောင်းဆိုထားပါတယ်။စကိုင်းတိုင်းတွင်ဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးထိခိုက်ကြဆုံးမှုခြေနေကိုစကောင်းစီဘက်ကတရင်တော့ပြန်တော့မရှိသေးပဲဒေတာကဆေးရနာရှင်တော်လိုင်းအင်အားစုတွေဘက်ကအကြဆုံးကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်အနာသိစကောင်စီတပ်တွေရောဆက်ကျင်တော်လန်နေကြသူတွေကိုပြစ်ခတ်တပ်ဖြတ်ထားရပြီးရွာလုံးကျုံမီရှိုးဖြစ်စီနေတာတွေကျူးလွန်နေပြီးမြမပြည်နယ်နေရာပေါင်း296နေရာကောင်းအရက်သာပြည်သူတွေရဲ့နေအိမ်အလုံးပေါင်း1963လုံးနေပေါင်းမီရှိုးဖြစ်စီခဲ့ကောင်းစကိုင်းတိုင်းက9500ကျော်နဲ့အများဆုံးဖြစ်တဲ့လို့ Data Form မြမဖွဲ့ကထုတ်ပြန်ထားပါတယ်နိုင်ငံနဲ့ဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်မြန်မာနိုင်ငံတဝန်းမှာနေရဆောက်ကထွက်ပြေးတိတ်ဆိတ်ရသူဦးရေဟာလည်းကိုသိန်းကျော်ရှိလာပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေး UNOCHR ကပြီးခဲ့တဲ့ AP19 ရက်မှထုတ်ပြန်ထားပါတယ်။ဒီကနေ့တင်ဆက်ပေးမှုကိုဒီမှာပဲရည်နာလိုက်ပါတယ်။နောက်ထပ်လည်းကျမတို့ channel ကနေတင်ဆက်တာတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်ပါကြပါဦးရှင့်။ကျေးဇူးအပေးခဲ့တဲ့ပရိသတ်တရားစီစီကိုကျေးဇူးတူပဲတင်ရှိပါရရှင်။